Israel ဝန်ကြီးချုပ် Benjamin Netanyahu ရဲ့ညီညူရေးအစိုးရအတက်ကိုလွတ်တော်က26ရက်နေ့မှာအတည်ပြုပြေးလိုက်ပါပြီ။အချိန်တစ်နှစ်ကျော်ကြာနိုင်ငံရေးအကျပ်ရိုက်မှုအဆုံးသတ်ခဲ့ပေမဲ့ဝန်ကြီးချုပ်ကတော့အကြရိလိုက်စားမှုဆွဲချက်အတွေ့လာမဲ့သတင်းဘက်ကစပြီးအမှုရင်ဆိုင်ရမှာဖြစ်ပါတယ်။ Ryan Beh, Bohowari Khongsong, Banigan's နဲ့ Ana Khwewei ညီနတယဟူရဲ့သုံးချက်ချက်ဟာတိမ်းပိုက်ခံအနောက်ဖက်ကန်းဒေတာအစိပ်ပိုင်းတွေကို Israel ဘိုင်နဲ့အဖြစ်သွတ်သွင်းမဲ့ဂရိအတွေ့ရှေ့တိုးဆောင်ရွက်ဖို့လမ်းပွင့်သွားစေခဲ့ပါတယ်။ ရုတ်တ်ပွဲအပြီးမှာနေတန်ယာဟုကဝင်းကြီးချုပ်အဖြစ်78လဆက်စီနေမှာဖြစ်ပြီးသူ့မိတ်ဖက်တဲ့စီယာရုလွှဲပေးမှာဖြစ်ပါတယ်။ကာကွေယူးဦးစီချုပ်ဟောင်းဂန့်စကောနဲ့နေတန်ယာဟုရဲ့ကာကွေယူးဝင်းကြီးဖြစ်လာမှာဖြစ်ပြီးတော့အလဲကျဝင်းကြီးချုပ်လည်းဖြစ်လာအောင်မှာဖြစ်ပါတယ်။ယာရု့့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  is rear tatan ase song wunji chou nitanya hu ha 1996 khun ni ka de ka ana ya bi tatan 30 ta kwen than song ka de tule phit par. aso a apwae tin ma wunji 36 yak thi san chain tin shi la ma phit bi nitanya hu ne guns to 2 yak sa lone ye apwae wun ni aso a apwae de pa shi si bu wunji niya atit de atom mya mya ko phan di ka de tule rider tharin thana ga asin khan tha ba de ka nya. מדינות מתקדמות שיש להן תעבורה אווירית ענפה